ရင်းမြစ်နိုင်ငံရှိဆိုကိုထွာကျွန်းကိုညအချိန်တွင်ဆိုင်ကလုန်းမုန်တိုင်းမခုနုဝင်ရောက်တိုက်ခတ်မှုကြောင့်လူခဏဦးပျောက်ဆုံးနေပြီးနောက်ထပ်လူရပေါင်းများစွာကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးခဲ့ရတယ်လို့တာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။မုန်တိုင်းအရှင်ကြောင့်ရေကြီးရေလျှံမှုတွေနဲ့လူနေအိမ်တွေပျက်စီးခဲ့ရတယ်လို့လည်းသိရပါတယ်။ပျောက်ဆုံးသူတွေက၄ဦးကတော့အာရိပြပင်လယ်ရှိဆိုကိုထွာကျွန်းကိုဆိုင်ကလုန်းမုန်တိုင်းဝင်ရောက်တိုက်ခတ်ချိန်ကနေမြုပ်သွားခဲ့တဲ့လေတစည်းပေါ်မှာလိုက်ပါသွားသူတွေဖြစ်တယ်လို့ရေလုံငန်းဝန်ကြီးဌာနတာဝန်ရှိသူတို့က AFP သတင်းဌာနကိုပြောပါတယ်။နောက်ထပ်တာဝန်ရှိသူတို့ကတော့ရုတ်တရက်မိုးသည်ထန်စွာရွာသွန်းမှုကြောင့်နေအိမ်တွေနဲ့လမ်းမတွေမှာရေလွှမ်းမှုတွေဖြစ်ပေါ်ခဲ့တာကြောင့်မိသားစုပေါင်း150ခန့်ကိုဘေးလွတ်ရာအရင်နဲ့အစိုးရအဆောက်အုံတွေစီရွှေ့ပြောင်းပေးခဲ့ရတယ်လို့ပြောပါတယ်။ကလင်းငယ်တွေခြိထားတဲ့ဒေသခံအချို့ဟာလည်းရေကြီးရေလျှံမှုတွေဖြစ်ပေါ်နေတဲ့လမ်းမတွေကိုဖျက်ချော်ဖို့ကြိုးပမ်းနေပုံကိုမြင်တွေ့ရတယ်လို့လည်း AFP သတင်းတောက်ကပြောပါတယ်။အနာဘိုင်တွေကတော့လူသားချင်းစာနာမှုဆိုင်ရာအဖွဲ့အစည်းတွေနဲ့ဟူသီတပုံတွေကိုတိုက်ခိုက်နေတယ်။ Sorry ဥဆောင်တဲ့ညွန်ပေါင်းတပ်ဖွဲ့ကိုအကူအညီတောင်းခံထားတယ်လို့နိုင်ငံပိုင်စာဘာသတင်းဌာနရဲ့ဖော်ပြချက်အရသိရပါတယ်။ပင်လယ်ကွင်းဘေးရင်နိုင်ငံတစ်ခုဖြစ်တဲ့အိန္ဒိချင်းအိုမန်နိုင်ငံမှာတော့ဆိုင်ကလုန်းမုန်တိုင်းအတွက်လိုအပ်တဲ့ကြိုတင်ကာကွယ်မှုတွေပြုလုပ်နေကြောင်းအာဏာပိုင်တွေကနိုင်ငံပိုင်သတင်းအင်ဂျင်စီကနေကြေညာခဲ့တယ်လို့သိရပါတယ်ရီမင်ပြည်သူတမောင်းများစွာဟာ2015ခုနှစ်မှာဆော်ဒီဦးဆောင်တဲ့ညွန်ပေါင်းတပ်ဖွဲ့နဲ့အီရန်ကြောထောင်းနောက်ခံပြုဟူသီတပုံတွေရဲ့အားပြိုင်မှုနဲ့အတူကာလာရှေဖြစ်ပွားခဲ့တဲ့ပြည်တွင်းစစ်တမ်းကြောင့်အလွန်ဆိုးရွားတဲ့အခြေအနေတွေအောက်မှာအသက်ရှင်နေထိုင်ခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့လည်းဆိုကိုထရာကျုံးကတော့2015ခုနှစ်မတ်လနောက်ပိုင်းကလေးကလူတထောင်နီးပါးတည်ဆုံခဲ့ရပြီးကမ္ဘာအဆိုးရွားဆုံးလူသားချင်းစာနာမှုဆိုင်ရာအကြက်တဲဖြစ်တဲ့ကုလသမဂ္ဂရဲ့သတ်မှတ်ချက်ကိုခံခဲ့ရတဲ့ပြည်တွင်းစစ်ရဲ့အနိဋ္ဌာယုံတွေကနေလွတ်မြောက်ခဲ့တယ်လို့သိရပါတယ်။